ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ exterior scene တွေကို lighting ပေးတဲ့ခါကျရင်ဘယ်လိုနည်းနဲ့ lighting ပေးလို့ရတယ်ဆိုတဲ့အကြောင်းအရာလေးကို sharing လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးနည်းကတော့ဒီ variation နဲ့ view scan ကိုသုံးပြီးတော့ lighting ပေးရနည်းပေါ့နော်အဲ့တော့ဒီနည်းမှာတော့အရင်ဆုံးဘာလုပ်ရမလဲဆိုရင် top ကနေကြည့်ပြီးတော့ top view ကနေသွားပြီးတော့ဒီ create က light က V-ray ပေါ့နော် V-ray ထဲမှာ variation ဆိုတာရှိတယ်အဲ့တော့ variation ကို select မှတ်ပြီး click and drag လုပ်လိုက်တယ်ပေါ့နော်အဲ့တော့ variation ကသူ့ရဲ့ဒီ 12 bit ပေါ့ variation sky ကိုခေါ်လာတယ်ပေါ့နော်အဲ့တော့ sun နဲ့ sky နဲ့ပေါင်းတော့မှကျွန်တော်တို့ daylight စနစ်ဖြစ်တာဆိုတော့လေအဲ့တော့ဒီမှာဒါကို yes လို့နှိပ်ပေးလိုက်ရင်ဒီကောင်လေး daylight စနစ်ဖြစ်သွားပြီအဲ့တော့ render ချကြည့်တဲ့ခါကျရင်သူကဒီလိုမျိုးမှောင်နေမှာပေါ့နော်အဲ့တော့နေမထွက်သေးတဲ့ပုံစံဖြစ်နေတယ်အဲ့တော့ဒါဘာကြောင့်လဲဆိုရင်ကျွန်တော်တို့ဒီမှာ front view ကကြည့်လိုက်တယ်ဆိုပါစို့เนาะအဲ့တော့ဒီကောင်ဒီအခုလောလောဆယ်နေရ X ဝင်ရောပေါ်ရောက်နေတယ် X ဝင်ရောဆိုတာground line ပေါ့နော် ground ပေါ်ရောက်နေတယ်အဲ့တော့တဘောကနေမထွက်သေးဘူးဆိုတဲ့အနေထားဖြစ်နေတာပေါ့နော်အဲ့တော့ဒီမှာရှိတဲ့ဒီ front တို့ left တို့ကနေချိန်နေဆိုတဲ့တဘောကပြောချင်တာ side view ကနေချိန်နေဆိုတဲ့တဘောကဒီနေရဲ့ angle ကိုချိန်တာပေါ့နော်ဒီရဲ့ angle ဆိုတာဘာလဲဆိုရင်နေ့တစ်နေ့ရဲ့အချိန်ကိုသူကချိန်တဲ့သဘောပဲအဲ့တော့နေထွက်လာမယ်ပြီးသွားရင်ဒီမှာနေဝင်သွားရဲဆိုတဲ့သဘောပေါ့နော်အဲ့တော့ဆိုတော့ဒီမှာမနက်9:10နာရီလောက်ကိုထားပြီးတော့ runner ချကြည့်တဲ့ခါကျရင်ဒီမျိုးလင်းလာတာတွေ့နေမယ်အဲ့တော့ကျွန်တော်တို့ကဒီမှာ direction ကိုပြောင်းချင်တယ်ပေါ့နော်ဆိုရင်ဒီ top ကနေကြည့်ပြီးတော့နေကို rotate လုပ်လို့ရတယ်အဲ့တော့ဘယ်ဘက်အရက်မျက်နှာကနေနေထိုးခြင်းလဲပုံမူတည်ပြီးတော့ဒီကောင်ကို adjust လုပ်လို့ရတယ်အဲ့တော့ runner ချကြည့်တဲ့အခါကျရင်ဒီလိုမျိုးထွက်လာမှာပေါ့နော်အဲ့တော့ဒီနီလန်းကတော့ဒါအမြန်ဆုံးနဲ့ဒီအလွယ်ကူဆုံးနီလန်းပေါ့နော်ဒုတိယနည်းကတော့ဒီ daylight စနစ်ကိုသုံးပြီးတော့ lighting ပေးတဲ့နည်းပေါ့နော်အဲ့တော့ तू ကဘာတွေကွာဝါလဲတစ်ချက်ကြည့်အောင်အဲ့တော့ daylight စနစ်ကိုသုံးဖို့ဆိုရင် top ကနေကြည့်တယ်ပြီးွားရင် create မှာ system နဲ့ကိုသွားပြီးတော့ daylight ဆိုတာရှိတယ်အဲ့တော့ဒီ warning တက်လာရပြဿနာမရှိဘူးဒါကို no လို့ပဲနှိပ်လိုက်ပေါ့နော်အဲ့တော့ click ချက်နှိပ်မယ်ပြီးွားရင်နောက်ထပ် click ချက်ထပ်နှိပ်မယ်ပေါ့နော်အဲ့ဒါဆိုရင်ဒီကောင် daylight စနစ်ရပြီကျွန်တော်တို့က camera view ကနေကြည့်ပြီးတော့အခုလောလောဆယ် runner ချလို့မလွယ်သေးဘူးပေါ့နော်အဲ့တော့အရင်ဆုံးဘာလုပ်ရမလဲဆိုရင် modify ထဲသွားပြီးတော့သူ့ရဲ့နေအမျိုးအစားကို variation ကိုပြောင်းပေးရမယ်သူက standard light သုံးထားတယ်ကျွန်တော်တို့က variation သုံးမှာဖြစ်တဲ့ကြောင့်မလို့ variation ကိုပြောင်းလိုက်တယ်အဲ့တော့ variation ကထုံးစံတိုင်းပဲသူ sky ထည့်မလားမေးတော့ yes ပေါ့နော်အဲ့တော့ကျွန်တော်တို့က variation ဒီမှာ sun ရော sky ရောရှိနေဖြစ်တဲ့ကြောင့်မလို့ဒီသူ့ရဲ့ skyline ကိုသုံးစရာမလိုတော့ no skyline ပေါ့နော်အဲ့တော့ဒါဆိုရင်သူကလုံးဝ variation ပုံစံပေါ့နော် variation နဲ့ sky နဲ့ဖြစ်သွားပြီအဲ့တော့ပထမနီးအတိုင်းဖြစ်သွားပြီပေါ့နော်အဲ့တော့ဒီမှာဘာထူးခြားလဲဆိုရင်သူ့မှာ setup ဆိုတာပါတယ်အဲ့တော့ setup မှာတော့ကျွန်တော်တို့ကဘာတွေချိန်လို့ရလဲဆိုအရင်ဆုံး location ပေါ့နော်အဲ့တော့ကိုကဘယ်နိုင်ငံမှာရှိတဲ့နေလမ်းကြောင်းလိုချင်လဲပေါ့မူတည်ပြီးတော့ဒီမှာလာပြီးတော့ရွေးလို့ရတယ်အဲ့တော့ဆိုပါတော့ကျွန်တော်တို့ဒီမှာဆိုရင်အာရှတိုက်ထဲကဆိုပါတော့ဒီမှာစင်ကာပူဆိုပါတော့เนาะပြီးွားရင်ဒါ okay နှိပ်လိုက်တယ်ဆိုရင်ဒါစင်ကာပူမှာရှိတဲ့နေလမ်းကြောင်းစနစ်ရောက်သွားပြီပေါ့เนาะနေလမ်းကြောင်းရောက်သွားပြီပြီးွားရင်တော့ကျွန်တော်တို့ဒီမှာ date ကိုချိန်လို့ရတယ်ပေါ့เนาะဥပမာဆိုပါတော့ဒီမှာ6လပိုင်း29ရက်နေ့2022ခုနှစ်မှာရှိတဲ့နေလမ်းကြောင်းပေါ့เนาะအဲ့တော့အချိန်ကတော့သူက24 hour format ဖြစ်တဲ့တကြောင်မလို့ဒီမှာဆိုပါတော့ကျွန်တော်တို့ညနေ4 နာရီလိုချင်တယ်ဆိုရင်ဒီမှာ16လို့ပဲထင်ပါတယ်4 နာရီခွဲဆိုရင်16နာရီ30မိနစ်ပေါ့ပြီးွားရင်ဒါကို runner ချကြည့်မယ်အဲ့တော့ဒီလိုမျိုးရတယ်ပေါ့နော်အဲ့တော့သူ့ရဲ့အားသာချက်ကဘာလဲဆိုရင်နံပါတ်1ကနေရာအတိအကျပေါ့နော် location ကိုအတိအကျပေးလို့ရတယ်ပြီးွားရင်အချိန်နေနေ့တွေပေါ့နော်အဲ့ဒါတွေကိုအတိအကျပေးလို့ရတယ်ပထမနီးလိုမျိုးမှန်းပြီးတော့ထားစရာမလိုတော့ဘူးပေါ့နော်အဲ့တော့နောက်ဆုံးတစ်နည်းကြတော့ HDRI တွေကိုသုံးပြီးတော့ lighting ပေးရနေပေါ့နော်
အဲ့တော့အရင်ဆုံးကဘာလို့ HDRI သုံးလဲဆိုရင်ကျွန်တော်တို့ဒီမှာဆိုရင် UV sky တို့ VD sun တို့သုံးမယ်ဆိုရင်သူက environment မှာဘာမှမရှိဘူး environment မှာအပင်တွေပါတယ်တိုက်တွေမရှိဘူးပေါ့နော်မရှိတဲ့အခါကျတော့ဒီကိုလာပြီးတော့တိုက်ကိုလာပြီးတော့ထိတဲ့ bounce light တွေကများသောအားဖြင့်ဒီကောင်းကင်တစ်ခုတွေကလာတဲ့ဟာတွေပဲများတယ်ပေါ့နော်ဒါဘောကတိတ်ပြီးတော့ information တိတ်မပါဘူးအဲ့တော့ HDRI ဆိုတဲ့သဘောကသူကတကယ် location မှာသွားပြီးတော့ကင်မရာထောင်ပြီးတော့ပတ်လေ360လှည့်ထားတာပေါ့နော်အဲ့တော့ဆိုတော့ကျွန်တော်တို့ရဲ့ 3D scene ကဒီမှာရှိတယ်ဆိုပါပဲနော်အဲ့ဒါဆိုရင်ဒီပတ်ဝန်းကျင်ကလာတဲ့ bounce light တွေမှာတိမ်နေဆိုရင်အဖြူရောင်လေးလာမယ်ဒီမှာဆိုရင် green ဖြစ်တဲ့နေရာလေးအစိမ်းရောင်လေးလာမယ်ဒီမှာဆိုရင်အပြာလေးလာမယ်စသဖြင့်ပေါ့နော်အဲ့တော့ bounce light တွေကပို့ပြီးတော့တဘာဝကျပြီးတော့ပို့ပြီး realistic ဖြစ်သွားတယ်ပေါ့နော်အဲ့တော့ HDRI image တွေကိုမှရှာလို့ရတယ်ဆိုတာကိုတစ်ချက်ကြည့်အောင်အဲ့တော့ HDRI image တွေကိုဒီမှာဒီ Polyhaven ဆိုတဲ့ website မှာရှာလို့ရတယ်ပေါ့နော်ဒီကောင်တွေကလုံးဝ free ပေးထားတာအဲ့တော့ဒီ description ထဲမှာလည်းဒီ link ကိုထည့်ပေးထားမယ်အဲ့တော့ကိုကဘယ်ပုံကြိုက်လဲဘယ်လိုအနေထားကြိုက်လဲပေါ့နော်ဆိုပါစို့ဒီတစ်ခုကြိုက်တယ်ဆိုရင်ဒီမှာ download နှိပ်လိုက်အောင်မယ်အဲ့တော့အရင်ဆုံးကဒီ HDRI သုံးမယ်ဆိုရင်ဒီ create ထဲမှာ light ထဲမှာ view light ပေါ့နော် view light ကို select မှတ်ပြီးတော့ကြိုက်တဲ့နာမှာဆွဲလိုက်ပေါ့နော်ပြီးွားရင် modify ရဲသွားမယ်ပြီးွားရင်ဒီအမျိုးအစားကို dome light ပြောင်းမယ်နော် dome light ပြောင်းပြီးသွားပြီဆိုရင် tester ထဲမှာဒီမှာ HDRI ပေါ့နော် HDRI environment ဆိုရအောင်ရွေးလိုက်ပြီးတော့ခုနကကို download ဆွဲထားတဲ့ map ပေါ့နော်ကို download ဆွဲထားတဲ့ HDRI map ကို select လုပ်မယ်ပေါ့နော်ပြီးွားရင်ဒါကို runner ချကြည့်မယ်အဲ့တော့ပြီးသွားရင်ဒီလိုမျိုး result ရမယ်ပေါ့နော်အဲ့တော့ तू ကဘာတွေပိုကောင်းလဲဆိုရင်ခုနကပြောသလိုပဲဒီ environment လာတဲ့ bounce light တွေကပို့ပြီးတော့လှတယ်အဲ့တော့ပုံက realistic ဖြစ်တယ်ပြီးသွားရင်ကျွန်တော်တို့ဒီမှာဘာတွေ့ရလဲဆိုတော့ဒီ reflection တွေပေါ့နော် reflection တွေတခြားမြင်ရတယ်ဘာလို့လဲဆိုတော့ဒီပတ်လည်မှာသူ environment ကြီးတကယ်ရှိနေတာဖြစ်တဲ့ကြောင့်မလို့ဒီက reflection တွေကိုတခြားမြင်ရတယ်ပေါ့နော်အဲ့တော့သူရဲ့အားသာချက်ကတော့ဒါတွေရှိတယ်ပေါ့နော်အဲ့တော့အားနည်းချက်ကတော့ဘာလဲဆိုရင်သူက sun ရဲ့ angle ပေါ့နော်အချိန်ကိုတော့ကျွန်တော်တို့ချိန်လို့မရဘူးအချိန်ကတော့သူပေးထားတဲ့သူရိုက်ထားတဲ့အချိန်မှာဥပမာဆိုပါစို့သူက3နာရီမှရိုက်ထားရဲဆိုရင်အဲ့ဒီအချိန်ကအဲ့3နာရီအချိန်ပဲရမယ်ပေါ့နော်ဒါမဲ့တခုရှိတာကဒီ direction ကိုတော့ကစားလို့ရတယ်နေကိုလှည့်လို့ရတယ်ပေါ့နော်အဲ့တော့ဘယ်လိုလှည့်မလဲဆိုတာတစ်ချက်ကြည့်အောင်အဲ့တော့အရင်ဆုံးကတော့ဒီ light ကို select မှတ်လိုက်တယ်မှတ်လိုက်ပြီးတော့နံပါတ်8ကိုနှိပ်ပြီးတော့ဒီ environment နဲ့မှာဒီ HDRI map ကိုဆွဲထည့်လိုက်မယ် instant နဲ့ပဲထည့်မယ်ပြီးွားရင်ကျွန်တော်တို့ material editor ခေါ်မယ်ပြီးွားရင် material editor ခေါ်မယ်ပြီးွားရင်ဒီ video light ထဲက HDRI map ကို material အလွတ်တစ်ခုတည်းကိုဆွဲထည့်လိုက်မယ်ပေါ့နော်ဒီမှာ instant နဲ့ပဲထည့်လိုက်မယ်အဲ့တော့ camera view ကြည့်တဲ့အခါကျရင်လောလောဆယ်ဒီ view မှာပေါ့နော်ကျွန်တော်တို့ဒီ environment map ကိုမြင်ဖို့လိုတယ်အဲ့တော့ order B နှိပ်လိုက်ပြီးတော့ဒီမှာ use environment background ဆိုတဲ့ဟာကို select မှတ်လိုက်မယ် okay အဲ့ဒါဆိုရင်ဒီမှာ HDRI map ကိုကျွန်တော်တို့မြင်ရပြီအဲ့တော့ဒီ map ကြီးကိုလှည့်ခြင်းနေဆိုရင်ခုနက material editor ထဲမှာထည့်ထားတဲ့ဟာကို select လုပ်ပြီးတော့သူ့မှာဒီ rotation ရှိတယ်ပေါ့နော် rotation ကိုကျွန်တော်လှည့်လို့ရတယ်အဲ့တော့ဒီဟာဒီခုနပြောသလို sun ရဲ့ direction ကို adjust လုပ်နေတာပေါ့နော်အဲ့တော့ဆိုပါစို့နေရဒီအနောက်ဘက်ကနေထိုးနေတဲ့ပုံစံမျိုးလိုချင်တယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီနားမှာ rotation ကိုပေးလိုက်တယ်ဆိုရင်ဒီလိုမျိုးရမယ်အဲ့တော့ဒီနီလန်းတွေကိုသုံးပြီးတော့ကျွန်တော်တို့ HDRI scene ကို lighting ပေးလို့ရတာပေါ့နော်